စပေးချစ်သူများအားလုံးပဲမင်္ဂလာပါစပေးချစ်လေးဦးချင်ရဲ့နေပြန်လဲကျူဇူလိုက်ပါတယ်ဒီနေ့မြဝေပေးမယ်ကဗျာလေးကတော့ဗမောညူနှဲ့ရဲ့လက်ဖက်ရည်ချမ်းဝိုင်းဆိုတဲ့ကဗျာလေးပဲဖြစ်ပါတယ်လက်ဖက်ရည်ချမ်းဝိုင်းလရောင်စမ်း၍ရွာလန်းမြေမှာဝင်းဝင်းဝါဤပုံထမ်းပေလက်တမာရွတ်တို့ရွှေဆက်ရွှေပြောက်ရွှေရီတောက်ဤတယံတကာလေးအလာတွင်ရွာလေပေါင်းကူတဓာဥမစိတ်ဖလူးနှံ့ရွာလုံးပြန့်ဤတကြီးအိမ်မြောက်ရွာသားစောက်သည့်ကွန်းထောက်ခိုးရာကုပြေတာတွင်ရွာမတကြာရွယ်ဦးများတို့စကားဆိုမီဝိုင်းကြီးစီဤဝိုင်းလေကောင်ဘွေကယုခွေတွင်မြေကရာအိုနှုတ်သီးကျိုးနှင့်ညိတက်ဟောင်းနွမ်းတန်လင်ပန်းဝဲအကျန်းပကန်းနှုတ်ခမ်းလန်နှင့်စီသားမပီယွန်းပြက်နေ၌ရှမ်းပြည်မြေပဲထညရခဲနှင့်ဤနေရာသည်ရွာဤအေးရှေ့နောက်တွေးလျက်ဆွေးနွေးကြရာဘုံရိပ်သာသည်ဤနေရာသည်သူငါတို့စံဟာတာကန်းဖြင့်ကျွမ်းဝင်ကြရာဘုံရိပ်သာသည်ဤနေရာသည်ပညာစောကျော်တုံးလေပြော၍နီးနောကြရာပုံရိပ်သာသည်လက်ဖက်ရည်ချမ်းတလင်ပန်းဖြင့်စိတ်ဝမ်းလက်ညီရွာတိတ်တီကကြည်တစ်ပုံသွင်းအာနေရင်း၍ဖန်ဆင်းခဲ့ကြဘူးလေပြီကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းကဗျာတွေစကားပြေဝိထုဆောင်ပါလေးတွေတင်ဆက်ပေးမှာမို့like and subscribe နဲ့ခေပေးကြပြီးဖို့မေတ္တာရက်ခံပါတယ်